오호, 고고, 고, 우리한테 레코드 제리타지 마! 오케이, 디네 MC 리라지죠? 고문이 BC 제과브라 라비로 미아위위래 리라지죠? 레코드 제리타지 마라, 그럼요! 디네 디카네마 아우미 지네지 빠라, 그럼요! 아우미 진두리에 핫담 불러내라, 그럼요! 아우미 진두리에 핫담 불러내라, 그럼요! 레코드 제리타지 마! ยันอ่ายันมาตัวอะไรโอเคมาดีเนี่ยจรก็ไม่สู้กูลาพี่รออาบิสก็ลาพี่รอเหมี่ยวไปมาพี่มาดิทีนี้มาละเนี่ยลุเตเน่ได้ปาละครับเหมี่ยวลุเตเน่ละโคตะเจริญใจมาดิโอเคมาจรเนี่ยมาเนาะเสียลีโนขอมาดิสีไว้ขวนละก่อนเนี่ยเมสเซ็บไปเกเรดูก็รออัพไลน์ญมวุ่นๆผิดไปครับเหมี่ยวอัพไลน์โกทูเน่มาเจตุดีมาดิแล้วจรเอาเมสเซ็บไปเกเรอัพไลน์ผิดไปเมสเซ็บมาเมสเซ็บไปได้ดูไม่ใช่หรอ เจตุเดโมก้าวล่ะครับเนี่ยถ้าส่วนนี้ตะโกดอเจตุจ้าจิบาเลยทีนี้อ่ะอฉิ่งเนาะตึ้งไม่อยากถ้าใบแม้โตโตเนี่ยที่เลยสมก้าวล่ะครับเนี่ยอฉิ่งโตโตนี้น่ะที่อยากเพียงโอเคล่ะโอเคถ้าจังหวะนี้ไม่สู้ไอ้มันไงเพเนี่ยตีอยู่แล้วยอมล่ะครับเนี่ยไอ้มันไงเพตีอยู่ไม่ได้เสียไอ้เสียไอ้เสียไอ้ไงพี่ตีอยู่ไม่ได้เสียไอ้ อ๋อไม่มีเนาะโอเคโอเคมาเราจะเอาไม่สบายดีที่มาเลยว้าวเราจะมาชี้สุดจะตีอารมณ์เลยมิงลาบ้าทีนี้ว้าวเราจะมาเลยลุยอย่างมีอะไรวินาเอาสลับพี่รอไปขอใจดวงพิจารณาเขมียจันทร์ก็กลุ่มอยู่เพื่อจะสุดที่อ๋อตอนเต็มสมานิพยาลัมพยาไปเกเรจันทร์รู้ยังอาจจะก้าวต่อบลูไดมอนด์ไกรนี่อยากรู้สินิพยาไม่สุดแล้วมึงจะทุ่มมาเจตุดีมาเลยเขมียทีนี้ไม่สุดแล้วมึงจะจันทร์ก็นิพยาลัมพยาไปเกเรจันทร์กลุ่มอยู่เอามีนามาเลยมโหบาวู พี่จ้องกูอเมริกาเมตุนเต็มสมมาทำมาวิโดอเมริกาอมาริกูทับยาวิโดมาตีมาจากที่เชนเนก้ากูยีเพื่อแกเลยก้อนต่อเส้นเส้นเลยทำมาวิโดชิบาร์ดเองโอเคดีมาก้อนต่อเส้นเส้นอะไรรู้จอร์อัตราก้อนต่อในพิเตียอะไรคุณเราคอมมิวนิจาวลาวิโดมียาวิบิดอะไรลีดาจีโกซิงกูพิบาร์ดเลยแล้วก็ตั้งใจลีดาจีมาเลยได้อะไรลีดาจีแต่ในยารุชิโกชายในพิบาร์ดเลยแล้วก็ตั้งใจลีดาจีมาเลยเขมียดีบ้ามาตัวเชนเนาะดีดาจีนี่เนี่ยวิ่งกูอุ้มพี่บาร์เลยแล้วก็ตั้งใจจะมาเลยได้รอดีดาจีก็ต้องนำพี่บาร์เลยเขมียแล้วก็ตั้งใจจะมาเลยได้รอจังหวะนี้อาจจะก้อนต่อไม่ยังไม่กันพี่บาร์เลยเขมียยังเชื่อดีมาเลยได้จังหวะยังกูชิคกี้พายยาเลยจังหวะนี้อาจจะก้อนต่อในแบบพี่บาร์เลยเขมียพี่ซาซามูโกมุนิโกพุ่นลิบเบเกเรโกมุนิปันชินนาอุสโรงเลยทูเนมาเชื่อดีมาเลยซาซามูเดลก็ตั้งใจจะมาเลย โอเคโอ้โหทีนี้อ่ะอายุเพื่อนนี่ชีลาเขมียแต่ส่วนจันทร์เส้นเอาไหมอ๋อไม่ใช่เนาะไอ้ท่านบอกชีจันทร์เขาเดินมาละอ่าอายุเพื่อนนี่มีอาชีพต่อไหมแต่ส่วนจันทร์ก็เบียร์นี่วิโดยาวลาลาเลยเป็นลูกลูกเลยติดจันทร์เขมียจันทร์เลยไม่สู้ลูกลูกเลยท้ายนั่งกับบ้านนี่สารละกาซาเราลาพี่เราเลิกให้ได้ตุลาพี่เด็กใครวะ ถ้าจะนอนเนาะจะนอนยืนเรียนมาหูจะนอนถ้าเนี่ยก็มาด้านนี้ถ้าละกาจะเอาลาพี่เราเลิกกันเกเรตุเดียวพี่เด้นี่ถ้าละกาจะเอาลูกสุรพี่เด็ดได้ไหมฮัลโหลจังหวะตัวอะไรล่ะตัวอะไรสาเรสาดาดีดีลูกพี่นี่เด้เจ้าหน้ามามาเจ้าบุญนำพี่เด้ฮัลโหลครับเนี่ยก็กูเปลี่ยนมีอย่างไรดีลูกเว้ยเนาะไอ้มาเรามาเจ้าอยู่จังเกอร์ดีเลยสุเว้ย โอเคไอ้เรื่องนี้ซาตาวิโดเอาเดียวจูดาวิโดเลิกกันเกเรตุเดียวพี่บาร์เลยแต่เมื่อไรตุ้มยานั่งมาบ้านเราไปจูดาจูดาบัวพี่เอาเนี่ยละครับเนี่ยฮะตุ้มยานเอาลูกสุดบัวมาพี่เอาเนี่ยเก็บโอเคแต่จำมือเราจ้อนี่เนี่ยบัวมาพี่เอาเนี่ยไปไหมเลยซาลาบิโดจันทร์จูดาเลยที่เราไม่ไปจันทร์เอาเดียวตัวเลยมามาเนี่ยเจ้าอยู่เนี่ยไปจันทร์สาเลยปูมาเอาเดียวจันทร์ซาบิโดจูดาตัวเลยท้ายนั่งไงจันทร์ยาวขาดละลีลาวิ่งจริงยาวเด็กขามา ฉันก็จะนอนเส้นตาเลยไอ้หัวเป็นสัมผัสบูราเลยไอ้มาเลยปูราสัมผัสละลีลาเราเนี่ยฉันก็ไอ้หัวตรียาลาบีที่เท่ามาตรียาเราตรีสีลาเขมียลีลาเราตรียาลาเราส่วนเอ็มเปียนจินลาเลยไอ้ดอกอันนี้เนี่ยเสาร์เราสีเดือดลุ่ยตัวมือเดียท้ายนั่งกันมาอากูบาลูมาเปียนดีแล้วส่วนเป็นสัมผัสบูราเลยเฮ้ยลีลาเราหงารมมาเปียนเดี๋ยวโอ้ไอ้หัวยันล้วนนี่เดี๋ยวอันนี้เนี่ยเสาร์เราก็ตัวเช้าถ้าจ้าวีดีตัวเราเปียนไอ้หัวเสวยเนาะงานนอกเดือน
အဲ့ဒါနဲ့ပဲကျွန်တော်ဘာလို့ရမလဲကျွန်တော်လိုက်ပြီးတော့စဉ်းစားတယ်โอเคနောက်တဲ့ slide တစ်ခုမှာကြည့်လို့ရရယ်နော်
ဒီမှာဆိုလို့ရှိရင်ကျွန်တော်အခွင့်အလမ်းတွေကိုလိုက်ပြီးတော့ရှာဖွေတယ်ရှာဖွေတဲ့အခါမှာဆက်ဆက်မိုးကုမ္ပဏီကိုကျွန်တော်အွန်လိုင်းကနေပြီးတော့တွေးရှိခဲ့တာဖြစ်တယ်ယုံကြည်လားခင်ဗျအွန်လိုင်းကတွေ့တာမယုံကြည်ဘူးကျွန်တော်ကိုယ်တိုင်လက်တွေ့ပြမှာယုံတဲ့သူတယောက်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ထိုင်းစကားလုံးဝမတက်ပင်မဲ့ဆက်ဆက်မိုးကုမ္ပဏီကို3နာရီကျော်ကာစီပြီးတော့လက်ချက်တာယုံကြည်ကြီးကိုကိုယ်တိုင်သွားပြီးတော့လေ့လာခဲ့တာဖြစ်ပါတယ်ခင်ဗျဘာလို့လဲဆိုတော့လက်ရှိလောက်ကကိုယ့်ဘဝမပြောင်းလဲနိုင်ဘူးဆိုတာသိတာဖြစ်တဲ့အတွက်စင်ချေလုံးဝမပြေးပဲနဲ့ထိုင်းစကားမတက်ပင်မဲ့သွားခဲ့တာဖြစ်တယ်ဒီထဲမှာထိုင်းစကားမတက်လို့အားငယ်နေတဲ့သူရှိလားခင်ဗျအောင်မြင်မှုမှာထိုင်းစကားတက်တာမတက်တာမဆိုင်ဘူးဟုတ်တယ်မလားအဲ့ထိုင်းစကားမတက်လို့စင်ကြေပေးနေတဲ့စိတ်တက်ဆိုင်အောင်မြင်ခြင်းနဲ့စိတ်တွေအစာထိုးကြည့်လိုက်အောင်မြင်သွားလိမ့်မယ်အဲအဲ့တော့ကျွန်တော်သွားပြီးတော့လေ့လာခဲ့တယ်လေ့လာခဲ့တဲ့အခါမှာအခွင့်အလမ်းမြင်ခဲ့တယ်အခုလိုမြေမမိတ်ဆိုးတို့လိုမျိုးသင်တန်းနားထောင်ပြီးတော့ကျွန်တော်စီးပွားရေးကိုစတင်ပြီးတော့လှုပ်ဆောင်ခဲ့တယ်ခုနကတော့ဈေးကွက်ပလန်ဝင်ငွေပေးပုံတိုင်းမှာကျွန်တော်လှုပ်ဆောင်တဲ့အသင်းဝင်နဲ့ share ဝင်နဲ့ပတ်စံရှိတာခင်ဗျအေးဆက်သမိုးလုံးမှာပတ်စံရှိတာမှမဟုတ်တာပတ်စံမရှိတာမှမဟုတ်တာဟုတ်တယ်ဟုတ်ဆက်ဆက်မို့မလုပ်ခင်နေရပတ်စံမရှိတာမဟုတ်လားဟုတ်ပါရဲ့အဲ့တော့ကျွန်တော်ရဲ့စင်ကြေးကပတ်စံမရှိတာမဟုတ်ဘူးမရှိရှာမယ်လေဟုတ်တယ်မလားနိုင်ငံเจ้าကိုတက်လာတဲ့ passport ကလည်းမကုန်လားခင်ဗျဟုတ်ပါရဲ့အလကားတက်လာရတဲ့လူရှိလားမရှိပါဘူးကုန်ခဲ့ရတယ်မဟုတ်လားခင်ဗျဟုတ်ပါရဲ့မရှိဘူးတော့ပြောခဲ့တာပဲဒါပေမဲ့ရှာခဲ့တာပဲမဟုတ်လားဟုတ်ပါရဲ့ဆက်ဆက်မို့မှာကိုပိုင်စီးပွားရေးလို့ဖို့တော့ကျွန်တော်ဘာကြောင့်မရှာနိုင်ရမှာလဲကျွန်တော်ရှာခဲ့တယ်အဲ့တော့โอเค slide သိမ်းသွားတော့အဲ့ဒီချိန်မှာစီးပွားရေးခွင့်လန်းတော့ရပြီဒါပေမဲ့စီးပွားရေးလုပ်ပြီဆိုတဲ့ကဘသူတွေကစပြီးတော့ကိုယ်ဝေဖန်တော့မလဲတငယ်ချင်းအိမ်ပြန်သွားကိုကတော့ခွင့်လန်းကောင်းရလို့တငယ်ချင်းအရင်ကောင်းတဲ့ဒီစီးပွားရနေ့စဉ်သုံးနေပစ္စည်းတွေ30နဲ့စီးပွားရေးလုပ်လို့ရတယ်နေကြိုက်တာဟာမကြိုက်ဘူးကိုလုံးမှဆိုရင်မလုံးနဲ့မပြောဘူးလားခင်ဗျလုံးမှဆိုလို့တော့မလုံးနဲ့လို့ပြောတာဝိုင်းတာတာကျွန်တော်နဲ့အခန်းတူတူနေတယ်တငယ်ချင်းနေတို့ကဘာပြောဆိုမင်းဒီစီးပွားရေးလုပ်မယ်ဆိုရင်အခန်းထဲမှာမနေနဲ့ဟောငါလည်းအခန်းကပြရတာပဲလေဒါပေမဲ့ကျွန်တော်မှအဲ့လိုမျိုးနေ့စဉ်ဝေဖန်တိုက်ခိုက်မှုတွေရှိတဲ့ခါမှာစိတ်တက်မကြောက်ဘူးလားခင်ဗျာတငယ်ချင်းနဲ့အခန်းပေါ်တငယ်ချင်းနဲ့ရံဖြင့်စိတ်တက်မှာဘယ်လိုခံစားရလဲပျော်လားခင်ဗျာအိုးစိတ်ညစ်နေရပဲဟုတ်တယ်ဟုတ်အဲဟိုဟင်းဟိုတော်နှစ်ယောက်တူတူခွဲစားတာအဲ့လိုမျိုးရံဖြစ်လို့တော်တော့ပေါင်းမစားဘူးအဲအဲ့လိုမျိုးပေါ့အဲ့တော့စီးပွားရေးလုပ်တဲ့ခါမှာလည်း तू ကလည်းကိုယ်မခေါ်ဘူးကိုကလည်း तू မခေါ်တော့ကိုလည်းမခေါ်ဘူးကိုကနေ့စဉ်နဲ့များသင်တန်းထဲမှာအခုလိုမျိုး online ထဲမှာတက်တယ်ညာဘက်ဆိုရင်သင်တန်းနားထောင်လို့မရနားထောင်လို့မရတော့ကျွန်တော်ဘာလုပ်လဲမီးလေးထုံပြီးတော့အပြင်မှာနားထောင်တယ်ထုံမီးလေးထုံပြီးတော့အပြင်မှာနားထောင်တယ်ဒီနေ့ကိုစီးပွားရေးလုပ်နေတဲ့အချိန်မှာ तू များလက်မခံတာအရေးမကြီးဘူးကိုလက်ခံနိုင်ဖို့အရေးကြီးတယ်ခင်ဗျာဒီရတဲ့ချောတော်သူများလက်မခံမှာကြောက်နေတယ်ကိုစင်းရတာကိုကိုလက်ခံလိုက်ကိုကြောင့်ကိုအတိတ်ဆုံးပဲမဟုတ်ဘူးလားခင်ဗျာဒါကြောင့်မကိုဘဝအရှင်တွေကိုပြီးတယ်ဒါကြောင့်မလို့မင်းတို့လက်မခံနဲ့ဘာမှမဖြစ်ဘူးငါကုံကလက်ခံတယ်ငါအောင်မြင်အောင်လုပ်မယ်ဟုတ်တယ်မလားအဲ့လိုမျိုးကျွန်တော်တွေးခဲ့တာဖြစ်တယ်အဲ့ဒီကနေပြီးတော့ကျွန်တော်ကြိုးစားတယ်ဒါပေမဲ့ကျွန်တော်ကြိုးစားနေတဲ့အချိန်မှာယုံကြည်တဲ့သူရှိပါမလားခင်ဗျာမရှိဘူးယုံကြည်တဲ့သူလည်းမရှိသလိုအဓိကကသူများယုံကြည်တာမယုံကြည်တာတဲ့ကိုယုံမယုံကြည်တဲ့တွေပါတယ်မဟုတ်လားဒီထဲမှာကိုကိုမယုံကြည်တဲ့တွေမပါဘူးလားဘာကြောင့်ကိုကိုမယုံကြည်ရလဲပညာမတက်လို့ပတ်စံမရှိလို့စင်ရဲလို့ရပ်ပူလို့အရချေလို့ဘာဖြစ်လို့ညာဖြစ်လို့စသဖြင့်မဟုတ်လားခင်ဗျသူများမေးတယ်အောင်မင်းနဲ့ယုံကြည်လားဆိုရင်သူများတော့ယုံကြည်တယ်ကိုကိုမယုံကြည်ဘူးတချို့ဆိုရင်ဟုတ်တယ်မလားအဲ့ဒါဘာနဲ့ဆိုင်လဲကိုရဲ့အသွေးတွေနဲ့ဆိုင်တယ်ခင်ဗျကိုတခါဘူးမှဒီလိုမျိုးအတွေးမှမတွေးဘူးလားနေသာလကသားလုံးမှငါဘဝဘလို့ဖြစ်မလဲဘလို့ကောင်းမလဲဘလို့မျိုးအောင်မြင်မလဲဘသူမှမတွေးတာဟုတ်တယ်မလားမတွေးမိဘူးလေဒီလိုမျိုးပဲနေလိုက်တာပဲအဲ့လိုမျိုးကိုရဲ့အတွေးတွေကိုဂယူဆိုင်ရမယ်ပြီးရင်ကိုရွေးချယ်တဲ့လမ်းကိုရွေးချယ်တဲ့လမ်းဆိုဘလို့လမ်းမျိုးလဲကိုလုံနေတဲ့လက်ရှိအလုပ်မိတ်ဆွေတွေရဲ့ဘဝပြောင်းလဲမှမပြောင်းလဲဘူးဆိုတာကိုရဲ့အတွေးပြီးရင်ကိုရွေးချယ်တဲ့လမ်းကိုချောက်တဲ့လမ်းပြီးရင်ကိုနေတဲ့ပဝင်းချင်းကိုပေါင်းနဲ့တငယ်ချင်းအရင်မကြည့်လားခင်ဗျဒီနေ့မိတ်ဆွေကိုမိတ်ဆွေတွေကြည့်ငါဘယ်လိုတွင်းနေလဲငါဘယ်လမ်းကိုရှောင်းနေလဲငါဘယ်ပဝင်းချင်းမှာရှိနေလဲငါဘယ်တငယ်ချင်းနေတယ်ပေါင်းနေတယ်အဲ့ဒါမိတ်ဆွေရဲ့ဘဝဟုတ်တယ်ဟုတ်မဟုတ်မိတ်ဆွေတို့ပြန်ပြောကြည့်မယ်မိတ်ဆွေရဲ့တွေ့ထဲမှာမဖြစ်နိုင်ဘူးတွင်းနေဘယ်တော့မှဖြစ်လာမှာမဟုတ်ဘူးမိတ်ဆွေကလက်ရှိလုံနေတဲ့ကော်ဆန်တို့အိမ်ဘော်တို့အဲ့ဒီအလုပ်မှာမိတ်ဆွေတဲ့အရင်လှုပ်သွားတဲ့သူတွေအများကြီးမရှိလားခင်ဗျာသူတို့လည်းအဲ့ဒီနေစာလမ်းပဲသွားတာပဲအဲ့တော့မိတ်ဆွေအဲ့လမ်း၆နေတွေအဲ့လမ်းပဲရောက်မှာပဲဟုတ်တယ်မလားပြီးမိတ်ဆွေပေါင်းတဲ့အပေါင်းတင်ပဝင်းချင်း
အရန်ရေးကြည့်ပါရခင်ဗျာကိုယ့်ရဲ့ပဝင်းခြင်းဟာမိစေရဘဝကိုဖြတ်စည်းနိုင်တယ်လို့ပြုပြင်လဲပြောင်းလဲပေးနိုင်တယ်မိစေလက်ရှိပေါင်းနေတဲ့ပေါင်းတဲ့ဟာအထူးသဖြင့်နေစာလက္ခဏာမအောင်မြင်သူတွေနေတဲ့နေရာဖြစ်တယ်မဟုတ်လားခင်ဗျာပြင်ကိုအမြဲတမ်းပြောနေတဲ့တငယ်ချင်းတွေကကိုနဲ့ဘီယာရှီယာဆိုပြီးတော့လှုပ်တော့တဲ့တငယ်ချင်းတွေဖြစ်တယ်ဟုတ်တယ်မလားအဲ့တော့ပြကြတဲ့ကိုဘဝပြောင်းလဲဖို့ဆိုမဖြစ်နိုင်အောင်မြင်ခြင်းနဲ့သွားပြောရင်တော့မှမင်းယူနေလားလို့ပြောတဲ့သူကများတယ်မှန်လားမိတ်ဆွေတို့ယုံလားခင်ဗျအောင်မြင်သူ10ယောက်နဲ့ပေါင်းရင်11ယောက်မြောက်ကမိတ်ဆွေဖြစ်မှာဆိုယုံလားဒါပေမဲ့မအောင်မြင်သူ10ယောက်နဲ့ပေါင်းရင်11ယောက်မြောက်မအောင်မြင်သူကလည်းမိတ်ဆွေဖြစ်သွားနိုင်တယ်ဒါကြောင့်မလို့မိတ်ဆွေကကိုပေါင်းတဲ့အပေါင်းသင်းပဝင်းကျင်ဟာအရင်ကအရေးကြီးတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်မအောင်မြင်တဲ့ပဝင်းကျင်နေသာလကစားအလုပ်ကနေပြီးတော့ကျွန်တော်ထွက်ပြီးတော့အောင်မြင်တဲ့ဆက်ဆက်မို့ဆိုတဲ့ပဝင်းကျင်မှာကျွန်တော်လာပေါင်းခဲ့တာဖြစ်ပါတယ်ခင်ဗျာထိုင်းနိုင်ငံမှာနေသာလကစားအလုပ်ကိုလေးလောပဲလုပ်ခဲ့ပါတယ်ခင်ဗျာဆက်ဆက်မို့ကွန်မြူနီကိုနေသာလကစားအလုပ်ကအိတ်စက်ကလေးဘဝနဲ့ထွက်ခဲ့တာအဲ့လိုမျိုးယုံကြည်မှုရှိခဲ့တာဖြစ်ပါတယ်ခင်ဗျာယုံကြည်လားမိတ်ဆွေတို့ယုံကြည်လားယုံကြည်တဲ့တံဘလို့လေးလေဘလို့လေးလေယုံကြည်မှုအခမ်းကွက်ထွက်သွားမယ်နော်အဲအဲ့လိုမျိုးဖြစ်နေရမယ်အဲ့တော့ဟုတ်ပြီနောက်တဲ့ slide တစ်ခုနော်အဲ့တော့ယုံကြည်တယ်မယုံကြည်ဘူးတထောင်ကျွန်တော်တို့အခုလက်ရှိဒီစီဝိုင်းကိုလာပြီးတော့လေ့လာတယ်ရွေးချယ်လိုက်ပြီဆိုတော့ပေးကြတယ်နေမအိတ်ညာမအိတ်ကြိုးစားရတော့မယ်ဟုတ်လားဒေါင်းလိုင်းနေနဲ့စကားပြောရတော့မယ်တစ်တင်နဲ့စကားပြောရတော့မယ်သင်တန်းတွေတက်ရတော့မယ်ပင်မန်လားခင်ဗျနေသာလကစားလုံးမောပင်မလားပင်မလားဒါပေမဲ့မိတ်ဆွေတို့ဒီနေ့ပင်မရင်မနှပြနားလို့ရတယ်တသက်လုံးပင်မရင်ပင်မပဲနားရမယ်ခင်ဗျမှန်လားခင်ဗျတချို့ဆိုပင်မမှာကြောက်တယ်အေးအေးပြတ်မှာကြောက်တယ်အလုံးလို့ရမှာကြောက်တယ်စသဖြင့်ကျွန်တော်မိတ်ဆွေတို့ပြန်စဉ်းစားကြည့်ဒီနေ့ပင်မနာမနှပြနားလို့ရတယ်ပြဿနာမရှိတသက်လုံးပင်မနဲ့အလုံးကိုလုံးနေရင်ပင်မပဲနားရလိမ့်မယ်ခင်ဗျဒါကြောင့်မလို့ကျွန်တော်ကပင်မမမကြောက်နဲ့အဲ့တော့ကျွန်တော်လည်းလုံးဝပင်မမမကြောက်ဘူးဇတိုင်ကျွန်တော်ချိုးသားခဲ့တယ်ဒါပေမဲ့ကျွန်တော်တခုမိတ်ဆွေတို့ဒီထဲမှာနေစာလက္ခဏာလုံးလုံးတဲ့သူတွေပါတာဖြစ်တဲ့အတွက်ကျွန်တော်တခုပြောပြပေးမယ်မိတ်ဆွေတို့ light တွေးကြည့်ခင်ဗျကျွန်တော်ပင်မခံပြီးတော့လုံးနေတဲ့အလုပ်ဟာမိတ်ဆွေတွေရဲ့ဘဝကိုဘယ်လောက်ထိပြောင်းလဲပေးနိုင်လဲမပြောင်းလဲပေးနိုင်ဘူးလဲဆိုတော့ light ပြီးတော့တွက်ကြည့်လို့ရတယ်ခဏပေါင်းဆက်ပါတယ်ဆိုရင်တွက်ကြည့်လို့ရတယ်ခင်ဗျကျွန်တော်တွက်လာခဲ့တာဖြစ်တယ်အိုင်းနဲ့ငါမလူတယောက်ကိုလာစားဘလို့ရလဲခင်ဗျပြန်မြမိတ်ဆွေရဲ့ဝင်ငွေ1000ခွဲကျွန်တော်2000ပေးတယ်ခင်ဗျဥပမာစပါဖို့တခြားတချို့ကြတော့ကျွန်တော်က1800ရတယ်ဖြစ်မှာဆိုလို့လေအဲ့တော့ပို့ဖို့လို2000ပေးထားတယ်ကိုယ့်ရဲ့လာစား2000ရတယ်ထားဒါဆိုကိုယ့်ရဲ့တနေ့အလုပ်ချိန်မနားရှိမလဲရှိပါဘူးအဲ့ဒါ OD မပါဘူးနော်ပုံမှန်ဆိုရင်စင်နာရှိတယ်ဟုတ်တော့တခြားကျွန်တော် OD မရပဲ OD မယူလဲရတယ်ဆိုတဲ့သူပါမှာဆိုလို့ရှင်းနိုင်ထားပေးထားတယ်တနေ့လုံအားကားဆိုရင်600ပါရလားခမရအပြင်းပါရတယ်ထားပူတော့ပြထားတယ်666ဘတ်တဏှာဤဝင်ငွေဆိုရင်83.25ဘတ်ရှိတယ်လူတယောက်ရတဏှာဤဝင်ငွေတမင်းနေဝင်ငွေဆိုရင်1.38ဘတ်ရှိတယ်ဒါပေမဲ့လူတယောက်ဖုံးပြောမယ်ဆိုရင်တမင်းနေဝင်ငွေကတမင်းနေထွက်ငွေက1.53ဘတ်ရှိလာတယ်ခမရဒါဆိုကိုဖုံးပြောလိုက်တာနဲ့ပတ်စံထွက်နေပြီတော့မဟုတ်လားခမရဝင်ငွေကတမိနစ်မှာ 1.38 ဘတ်ထွက်ငွေကတမိနစ်မှာ 1.53 ဘတ်ဘယ်ဓာပုံများနေလဲအဲ့ဒါဖုံးပဲပြောတာသွားတရေချိုမျက်နှာတိပကန်စဲအဝင်းချော်ကျမ်းမာကြီးမကောင်းတာဘာမှမပါသေးဘူးဒါဆိုပြန်စဉ်းစားကြည့်မိတ်ဆွေတို့ဒီနေ့ဖုံးပြောတာတခုတည်းအိမ်မှာလောက်တာလားဖုံးပြောပြီးသွားမတတ်ရသူရှိလားခင်ဗျဖုံးပြောပြီးပကန်မစဲတဲ့သူရှိလားဒါဆိုကျွန်တော်တို့မိတ်ဆွေတို့ဖုံးတာထားထွက်ငွေတွေပဲပြန်တွက်ကြည့်ဘယ်တော့များနေမလဲခင်ဗျဝင်ငွေနဲ့ထွက်ငွေနဲ့မျှမမျှဘယ်ဒါကပူကြီးနေလဲခင်ဗျဒါကြောင့်မလို့ကျွန်တော်တို့စူဆောင်မပြီးတာခင်ဗျမှန်လားခင်ဗျဒါဆိုရင်ထွက်ငွေတွေများတဲ့အလုပ်ကိုကျွန်တော်မိတ်ဆွေတို့ကဘာကြောင့်ကြိုက်နေမှာလဲအဲ့ဒီအလုပ်ကနေပြီးတော့နောက်ထပ်တစ်ဖက်တစ်လမ်းကနေပြီးတော့အဲ့ဒီထွက်ငွေတွေအဖြစ်ထွက်ငွေတွေကနေဝင်ငွေအဖြစ်ပြန်ရမယ်ဆိုမလို့ချင်လားဆက်ဆက်မစီပါရဲ့ခွန်းလားနေ့စဉ်သွားတိုင်းနဲ့စီပါရီလုံးလို့ရတယ်ခင်ဗျဆက်ဆက်မစီစီပါရီမှာနေ့စဉ်သွားတိုင်းနဲ့ကိုလိုချင်တဲ့ငွေတွေအိမ်တွေခြံတွေတိုက်တွေကားတွေဝယ်လို့ရတယ်โอเคလားဆက်ဆက်ဖို့မှာအရင်နည်းရပါလေသိလားခင်ဗျာဟဲ့ဒီသွားအားအရင်နည်းပဲခင်ဗျာပါတိုင်စီဝိုင်းလုံးလို့ရတယ်โอเคလားခင်ဗျာတော့ပါလားအဲ့တော့နားငွေချင်းစီပြလိုက်ပါဦးဟာစီပြရယ်เนาะโอเคအရင်ကတော့ပါတယ်အဲ့တော့တော့တိုင်စီဝိုင်းလုံးလို့ရကိုလုံးလို့ရသူများလုံးလို့မရဘူးလားခင်ဗျာ
ဒီနေ့ဝါဝံပြောကြတဲ့သူတွေကလုံးလို့မရဘူးလားဒီလောက်ကောင်းတဲ့စီဝါရီပမာရှိတယ်ခင်ဗျာကံကောင်းလို့မိတ်ဆွေတို့ခွင့်လာရတာမဟုတ်လားဒီနေ့မိတ်ဆွေတို့အောင်မြင်တဲ့သူတွေဖြစ်ပြီဆိုတာကျွန်တော်ယုံကြည်တယ်ဘာကြောင့်လဲခင်ဗျာမိတ်ဆွေတွေရဲ့မျက်နှာဒီအခမ်းအနားရောက်လာတော့မှဝင်းပနေပြီခင်ဗျာဒါတော့မှပစ္စည်းမတူဘူးနော်ပြန်ပစ္စည်းဝယ်သွားမမင်းနဲ့နော်ဝယ်သွားပြီလည်းသုံးဖို့မမင်းနဲ့နော်ကျွန်တော်လည်းမျိုးချောလာမယ်အာโอเคနောက်တစ်စလိုက်ကူသွားမယ်အဲ့တော့ဟုတ်ပြီစီးပွားရေးလုပ်တဲ့ခါမှာကျွန်တော်တို့ဆိုရှယ်မီဒီယာတွေမသုံးကြဘူးလားခင်ဗျာကျွန်တော်ကလည်းအားရပါရဖိဖို့ပုံမှာတင်လိုက်တာပဲဖိဖို့ပုံမှာတင်လိုက်တော့ဘလို့လဲအခုဒီတီရောစီးပွားရေးလုပ်နေတဲ့သူပါလားခင်ဗျာဖိဖို့ပုံမှာတင်တဲ့ခါမှာကိုယ်တိုက်ခိုက်တာတွေဝေဖန်တာတွေရောမရှိဘူးလားဖေဖို့ပါမှာတတိထားကြီးကိုပို့စ်တစ်ခုတင်လိုက်ပြီဆိုလို့ရှိရင်ကိုပို့စ်တစ်ခုတင်လိုက်ပြီဆိုလိုက်ပေးတာနဲ့ဖြူးနဲ့ဘယ်တာပုံများလဲခင်ဗျလိုက်ကိုကိုလက်မထောင်တာက10ရောက်လောက်ပဲရှိတယ်ကိုစတိုရီမှာတင်လိုက်ရင်ဖြူးက100 200လောက်မရှိတာခင်ဗျအဲ့ဒါပါလဲဆိုရင်လူတွေကမင်းကိုကြိုက်တာနဲချင်နဲမယ်မင်းပါလုံနေလဲဆိုတာစောင့်ကြည့်နေတဲ့သူတွေအများကြီးပဲမှန်လားခင်ဗျကျွန်တော်တို့ကိုတိုက်တဲ့သူချင်းစီမှာရှိမယ်နဲချင်နဲမယ်ဒါပေမဲ့ကျွန်တော်တို့ပါလုံနေလဲဆိုတာစောင့်ကြည့်တဲ့သူအများကြီးပဲဒါဆိုရင်ကျွန်တော်တို့ပါလုံမှလည်းပါလုံမှလည်းနေစားပဲလုံမှလားကျွန်တော်တို့ကိုစောင့်ကြည့်တဲ့သူအများကြီးရှိတယ်ဆိုတာယုံလားဒါတော့ပြည်ပဲလေယူလာတာနှုတ်တော်ကြဲလေးကြားနေပါလေโอเคအဲ့တော့ဒီနေ့စသမိုးစီပွားရေးမှာကျွန်တော်ကိုယ်တိုင်ကလည်းအဲ့ဒီຢာတွေကိုကြော်ဖြတ်နိုင်မှုတဲ့ဖယ်ຢာတွေကိုတည်ယူပြီးတော့တွေးခဲ့လဲဆိုရင်စသမိုးကုမ္ပဏီမှာ new member ဝင်တိုင်းတည်တည်တည်ထိုင်ရမယ်အချက်ကိုပိုင်စီးပွားရေးလို့တွေ့ရမယ်ရေချေစီးပွားရေးလို့တွေ့ရမယ်မျှဝေရမယ်စီးပွားရေးလို့တွေ့ရမယ်စီးပွားရေးလုပ်တဲ့သူတိုင်းမဖြစ်မနေအဲ့ဒီအချက်၃ချက်ကိုတွေးနိုင်ရမယ်ခင်ဗျာတွေးနိုင်လားတွေးနိုင်မှာရေချေအောင်မြင်မယ်တချို့သောသူတွေစီးပွားရေးလုပ်တယ်ဒါပေမဲ့မတွေးနိုင်ဘူးကိုပိုင်စီးပွားရေးလို့မတွေးနိုင်ဘူးရေချေစီးပွားရေးလို့မတွေးနိုင်ဘူးမျှဝေရမယ်စီးပွားရေးလို့မတွေးနိုင်ဘူးတချို့ဆိုရင်ဒီနေ့သင်တန်းလာတယ်နောက်တစ်ပတ်စုပြန်မလာတော့ဘူး။ဘာကြောင့်လဲ။ပဝင်းချင်းကသူတွေတိုက်ခိုက်လို့ငွေကုန်လို့ပတ်စံကုန်လို့ကားကားကုန်လို့ပင်မန်းလို့စသဖြင့်မပြောဘူးလားခင်ဗျာ။ကိုပိုင်စည်းဝါးရွှေချစည်းဝါးလို့မှမတွေ့တတ်တာ။မှန်လားခင်ဗျာ။ဒါကြောင့်မလို့ကျွန်တော်ဘလို့အခက်အခဲပြဿနာလဲရှိရှိကိုပိုင်စည်းဝါးရွှေချစည်းဝါးလို့ကျွန်တော်အများကြီးတွေးခဲ့တယ်။ဒါပေမဲ့မျှဝေရမယ်စည်းဝါးရေးစည်းဝါးရေးကောင်းလားခင်ဗျာ။စသမိုးကုမ္ပဏီကပြည်စည်းတဲ့ကောင်းလားခင်ဗျာ။ကြိုက်လားခင်ဗျာ။အောင်မြင်နိုင်တဲ့ခွင့်လန်းကောင်းလားခင်ဗျာကြိုက်လားခင်ဗျာဒါဆိုရင်ဘာလို့ပသက်ကြီးပြိနေမှာလဲပြန်ပြီးတော့မျှဝေရမယ်မဟုတ်လားဒီနေ့တချို့သောသူပစ္စည်းကြိုက်လားကြိုက်တယ်ကြိုက်တယ်အဲစီးပွားရေးခွင့်လန်းကောင်းလားကောင်းတယ်ကောင်းတယ်ဒါပေမဲ့ဘာလို့မှမပြောဘူးကိုတရားတော့ကောင်းနေလို့ရလားကိုကောင်းတယ်လို့ပဲသူများလည်းကောင်းချင်မှာပေါ့ဟုတ်တယ်မလားအကိုရဲ့ပဝင်းချင်းကသူတို့များများမျှဝေရမယ်မဟုတ်လားခင်ဗျာတွေ့ပြီမျှဝေပြီဆိုတာနဲ့ပြဿနာစပြီမဟုတ်လားခင်ဗျကောင်းလို့သွားပြောတာကိုယ်တိုင်နေလာပြီကိုယ်တိုင်သုံးပြီးကြိုက်လို့သွားပြောတာယုံကြည်တဲ့သူနဲ့မယုံကြည်တဲ့သူဘယ်သူကပုံများလဲယူမဲ့သူနဲ့မယူတဲ့သူကဘယ်သူကပုံများလဲဝိဒါလေးကောင်းတယ်ကြိုက်လာဆိုအေးမင်းအရင်လှုပ်လေမင်းအောင်မြန်လှုပ်လေမင်းကဘလောက်ရပြီလဲမင်းကပါလဲညာလဲမပြောဘူးလားခင်ဗျဒီနေ့ကျွန်တော်တို့ကိုညင်းပယ်တဲ့သူအများကြီးပဲရှိနေမယ်အဲ့ဒီလိုများများညင်းပယ်ခံရခြင်းဟာကျွန်တော်တို့များများအောင်မြင်ဖို့လမ်းစာပဲဖြစ်ပါတယ်ခင်ဗျာစင်သာကြီးမိတ်ဆွေကျွန်တော်အခွင့်အလမ်းသွားပေးတဲ့အချိန်မှာကျွန်တော်ညင်းတဲ့သူတွေအများကြီးရှိအဲ့ဒီထဲမှာကျွန်တော်ရဲ့အကိုတဝန်းခွဲလာမှာကျွန်တော်ညင်းတယ်ဒီနေ့ရှိပါတယ်သူရှိမှာအတင်းပြောရအောင်နော်သူရှိမှာပြောပြပြကိုကြီးစီဝိုင်းခွန်လန်းကောင်းတယ်ကိုကကိုအမျိုးတွေအောင်မြင်စေချင်တာဟုတ်သွားပြီးတော့မိတ်ဆက်ကိုကြီးစီဝိုင်းခွန်လန်းကောင်းတယ်လုံမလားညီလေးမိတ်အောင်မြင်အောင်ရင်လုပ်လိုက်ဟာဘယ်လိုလုပ်ရမလဲမသိကိုအကူတော်မှလက်မခံဘူးဒါပေမဲ့ကိုချုံးမပေးဘူးဆက်ပြီးတော့ကြိုးစားမယ်โอเคညီမင်းတွေ့မယ်ငါကြိုးစားပြမယ်အဲလုပ်ပြမယ်လေပြောပြမှာမဟုတ်လုပ်ပြမှာအဲကျွန်တော်ကြိုးစားတယ်ငါတောင်းပတ်ဝင်လို့ရတာလေအဲ့ဒီချိန်မှာ तू ကျွန်တော်ကိုဖုန်းဆက်လာညီလေးတကယ်ရားနေတာလားတဲ့လာကြည့်မပြောပြဘူးလာကြည့်အဲ့ဒီချိန်ကျကိုကသွားမခေါ်တော့ဘူးနင်းလာကြည့်အာငါရမရဆိုတာနင်ကလာမခေါ်တော့နင်လာကြည့်သူကိုယ်တိုင်လာကြည့်တယ်ကုံမီလည်းရောက်လေဟိအောင်မီနဲ့သူဒီတော့အများကြီးပဲရှိတယ်ငါလည်းကြိုးစားမယ်လှုပ်ဆောင်မယ်ဆိုပြီးတော့အခုချိန်ကြီးသူကြိုးစားပြီးလက်တွေလှုပ်ဆောင်ခဲ့တာသူကိုယ်တိုင်လည်းတလောက်9000ပဲဝင်ကိုရရှိနေပါပြီခင်ဗျာနေသာလကစားအလောက်ကနေသူကိုယ်တိုင်လည်းရုံးထွက်လုံမြောက်နိုင်ပြီခင်ဗျာဒါကြောင့်မို့လို့ကျွန်တော်အဲ့မှာဟိဒါဆိုရင်ဒီစီးပွားရေးကအရင်တော့ကဘလောက်ပဲမကြိုက်တဲ့သူတွေများနေပြီသူတို့တကယ်ကြိုက်လာတဲ့အချိန်လိုအပ်လာတဲ့အချိန်မှာသူတို့လုတ်ကိုလုတ်တယ်မဟုတ်လားခင်ဗျာ
တချို့ဆိုရင်ဒီစည်းဝါးရေးသွားခွင့်လန်းပေးတယ်မကြိုက်ဘူးအချိန်မရှိဘူးပြောရတဲ့လူမရှိပါခင်ဗျာသူတို့ဒီစည်းဝါးရေးလုပ်ဖို့အချိန်မရှိတာမဟုတ်ဘူးသူတို့ဒီစည်းဝါးရေးကိုမရွေးချယ်ရသေးတာဖြစ်ပါတယ်ခင်ဗျာသူတို့ဘဝအတွက်မရွေးချယ်ရသေးတာဖြစ်တယ်မှန်လားခင်ဗျာအဲ့တော့ကျွန်တော်တို့ဒီနေ့စသမုံစီဝါးရေးခွင့်လန်းသွားပြီးတော့ပြောတဲ့အခါမှာတချို့တော်သူတွေမပြောဘူးလားခင်ဗျာမင်းတို့စီဝါးရေးမကောင်းပါဘူးဒီလိုလှုပ်တရားမကောင်းပါဘူးမင်းတို့ကဈေးရောင်းရတယ်လူခေါ်ရတယ်မပြောဘူးလားခင်ဗျာသူတို့ပြောတာဒီလိုစီဝါးရေးကမကောင်းဘူးလို့ပြောတာစသမုံမကောင်းဘူးပြောတာမဟုတ်ဘူးဒီလိုစီဝါးရေးနဲ့ဒီလိုတခြားစီဝါးရေးအများကြီးမရှိပါခင်ဗျာစသမုံမကောင်းဘူးပြောတာမဟုတ်ဘူးဟုတ်တယ်မလားစသမုံမကောင်းဘူးဆိုမေးလိုက်ပါမကောင်းတာလေလို့အဲ့လိုမှသူကထပ်ပြီးတော့ပြောလာမှဆိုရင်မင်းရောအားလို့ဟုတ်တယ်မလားဆက်ဆံမကကောင်းနေပြီတော့မဟုတ်ဘူးလားခင်ဗျာကိုကောင်းရင်အားလုံးကောင်းပြီပဲအဲ့တော့ခုနကဒီနေ့ပြန်ပြောပြပေးမယ်နော်အဲ့ဒီလေရင်လေးမှာခုနကယုံကြည်မှုဆိုတဲ့နေရာလေးမှာအဲ့တော့ကျွန်တော်တို့စတင်ပြီးတော့ကြိုးစားတဲ့အချိန်မှာယုံကြည်တဲ့သူမဲကြည့်မယ်လေးပဲကျွန်တော်အတွေးခေါ်လေးတစ်ခုအဲโอเคကျွန်တော်အတွေးခေါ်လေးနည်းနည်းထပ်ပြီးမယ်နော်ဒီယုံကြည်တဲ့သူနည်းတဲ့ဆိုတဲ့နေရာမှာခုနကလေရင်ပြန်လေးတစ်ချက်ပြန်နေပြီပါโอเคဒီမှာလေရင်ပြန်မိတ်ဆွေတွေ့ဘူးလားခင်ဗျာလိုက်တွေ့ပြီမယ်เนาะကျွန်တော်အမြဲတမ်းမျှော်ပြီးတာအတွေးခေါ်နေရှိတယ်ဒီလေရင်ပြန်တကယ်တော့เนาะတန်အနေနဲ့တိဆောက်ထားတာမဟုတ်လားခင်ဗျာဒီနေ့မိတ်ဆွေတို့အားလုံးလေရင်ပြန်မမြင်ဘူးလို့စိတ်ထဲမှာမှတ်လိုက်လေရင်ပြန်မမြင်ဘူးတော့เนาะလေရင်ပြန်ကကျွန်တော်မိတ်ဆွေလာပြောမယ်ဟေးတငချင်းလေရင်ပြန်လေမိုးတော့မှာပြန်มาတန်အနေနဲ့တိဆောက်ထားမှာငါကိုယ်တိုင်လုတ်ပြမယ်ပြီးရင်လူတွေအများကြီးလည်းငါတဲလာမယ်မင်းယုံလားမိတ်ဆွေယုံမလားခင်ဗျာဘယ်ပြောမလဲမိယူနေပြီလားဟုတ်တယ်မလားဒါပေမဲ့အဲ့ဒီမှာယုံကြည်တဲ့သူတော့ရှိတယ်ဘာလို့လဲလေရင်ပြန်ကိုတီထွင်မဲ့သူအဲ့ဒါမင်းမယုံလဲငါလောက်ပြမယ်ဒီနေ့သူတီထွင်လာတဲ့အခါမှာလူတွေရောမတန်နိုင်ဘူးလားတန်နိုင်တယ်တန်တူတယ်များများလေးတဲ့လေရင်ကခေါင်းပေါ်ထဲမှာမပြန်နေဘူးလားခင်ဗျာโอเคမိတ်ဆွေတို့ကျွန်တော်အခုလာမိမယ်ငါလေရင်ပြန်ရှိတယ်ဆိုတော့မင်းယုံလားယုံပြီလားခင်ဗျာကိုယ်တိုင်မြင်တွေ့ခင်ဗျာဆက်ဆံမှုမအောင်မိမယ်ဆိုတာမိတ်ဆွေတို့ယုံပြီလားယုံပြီလားဘာကြောက်လဲကိုယ်တိုင်းမြင်တွေ့ခဲ့လို့ဖြစ်ပါတယ်ခင်ဗျာโอเคအဲ့တော့ကျွန်တော်လည်းစပြင်တဲ့အချိန်မှာယုံကြည်သူနည်းတယ်ဒါပေမဲ့ဆက်လုပ်တဲ့အချိန်မှာတော့ယုံကြည်သူအများကြီးရှိလာပါတယ်ခင်ဗျာယုံကြည်သူနည်းလို့မိတ်ဆွေဆက်မလုပ်ဘူးဆိုရင်ယုံကြည်သူကပို့ပြီးတော့များလာလိမ့်မယ်မယုံကြည်တဲ့သူကပို့ပြီးတော့များလာလိမ့်မယ်မှန်လားခင်ဗျာယုံကြည်သူဘလို့ပဲတန်းနေပြီဆက်လုံးလို့အောင်မြင်သွားရင်ယုံကြည်သူအများကြီးဖြစ်လာလိမ့်မယ်ဒါကြောင့်မလို့ကျွန်တော်ရဲ့နှစ်ပေါင်းအောင်မှာ15,300ချောချစ်လာပါပြီခင်ဗျအဲ့တော့အခွင့်လမ်းတွေကိုအများကြီးဆက်လက်ပြီးအများရမြောက်ဝင်မြောက်ဝင်မြောက်ဝင်ပြီးသွားတဲ့ခါမှာကိုတယောက်တည်းအောင်မြင်လာခဲ့တာမဟုတ်ဘူးကျွန်တော်ခံယူထားတဲ့အောင်မြင်မှုဆိုဘယ်လိုမျိုးခံယူထားလဲကိုတယောက်တည်းပျော်ရွှင်ရတာမဟုတ်ဘူးလူအများကိုလည်းပျော်ရွှင်မှုပေးတယ်ကျွန်တော်ဒီဇီဝိုင်းမှာအလဲခင်းနေပါလေတွားတာရန်နမကြိုက်တယ်မိတ်ဆွေကကြိုက်လားခင်ဗျာတွားတာ free လာတာ free စားတာ free အရာအလုံးကိုဝင်စားတော့ကိုဝင်ဖို့နော်အဝိစား free ဆိုဘာမှဝင်မလာမှ free ဖြစ်မယ်နော် okay နော်အဲ့တော့ဒီလိုမျိုးအလဲပတ်ခင်းစဉ်ဆိုရင်ဒါကျွန်တော်ရန်နမကြိုက်တယ်ကျွန်တော်တယောက်တည်းအောင်မြင်တာမှမဟုတ်ဘဲနဲ့ကျွန်တော်ရဲ့အသင်းဖွဲ့လည်းအောင်မြင်အောင်ကူညီပေးနိုင်ခဲ့တယ်ဒါကျွန်တော်ရဲ့အသင်းဖွဲ့မှာကျွန်တော်ပါဝင်တာကျွန်တော်ရဲ့နီးပါကျွန်တော်ရဲ့ဒေါင်းတိုင်းကပ္ပီအလေခိစင်ဖြစ်ပါတယ်ခင်ဗျာထိုင်းနိုင်ငံလူယူနဲ့တွားမှာဖြစ်ပါတယ်တကယ်ကိုယင်ကုန်သိလို့ခြားစားကောင်းပါတယ်အဲပြီးရင်ဒီမှာအောင်မြင်နေတဲ့သူတွေသူတို့ကလိုက်ခွင့်ရရှိတာဖြစ်ပါတယ်ခင်ဗျာအိုးအချိန်အများကြီးမရတာဖြစ်တဲ့အတွက်တော့မြန်မြန်လေးတွားပါအဲဒီမှာဆိုလို့ရှိရင်အောင်မြင်နေတဲ့သူတွေအဲဒါတော့ကလေးမွေးသွားပြီတော့အခုတော့အဲအဲ့ဒါပြီးတဲ့အပြင်ဒီနေ့ပြီးမှန်ရရင်မိတ်ဆွေတို့ပြန်သွားမလဲခင်ဗျာဟမ်နေ့သားလက်ကသားလောလောလည်းတွေပြီးမှန်ဆုံးပြန်သွားမလဲตั้วเปลี่ยนเนี่ยไม่ใช่ห่าดมะล่ะตั้วจินล่ะเค้าเนี่ยตั้วจินล่ะสัสสมุสีไว้โกลนเก้ได้6ลาลောက်ก็ด่าตุ้ยแกดินี่ไม่สรุตั้วกุ้งยาด่าจายอบ่ถ้าบิ่มไม่สรุน้ําไม่จาได้วูดินี่โจซาลงยาได้เด้ดินี่มาบะเนี่ยบะชื่อ24ห่าดมะล่ะนอกแต่9ด้วยมาแล้วโจซาให้ไล่ไหนมาเด้อะราดมาဒီမှာကော်လာကျွန်းဖတ်တရားအလဲခင်းကိုတွားရမှာဖြစ်ပါတယ်အဲโอเคအဲအတန်ချက်တရားအတူတူရတာโอเคနော်ဒီမှာဆိုလို့ရှိရင်ဒါကျွန်တော်ရဲ့ downline ဂျီဝါ200ကိုလည်းပေါအောင်ခွန်နိုင်ခဲ့ပါပြီခင်ဗျအဲပြီးရင်လည်းနောက်ထပ်ဒီမှာအောင်မြင်နေတဲ့လီဒါညီမလေးတွေညီလေးတွေအကုန်လုံးလည်းအောင်မြင်အောင်ခွန်နိုင်ခဲ့ပါပြီအများကြီးပဲနော်ဒီမှာဆိုလို့ရှိရင်ဆက်ပြီးတော့ပြသွားမယ်โอเคအချိန်အများကြီးမရတာဖြစ်တဲ့အတွက်နော်အဲဒီမှာ
ဖြည်းဖြည်းချင်းကြည့်သွားရပါတယ်အာโอเคအဲ့ဒါဒီနေ့နားတော်ရင်မိတ်ဆွေတို့ဟာဒီလိုမျိုးလိုက်ခွင့်ရမယ်ဆိုမလုပ်နိုင်ပါဘူးခင်ဗျာအခွင့်ရရတော့အများကြီးပဲရှိနေပြီဒါပေမဲ့မိတ်ဆွေကစင်ကြယ်တွေနဲ့မတားတော့ဘူးရေးကြည့်တယ်အခွင့်ရရလာနေပြီပိတ်မထားနဲ့စင်ကြယ်တွေနဲ့ပြင်ပလိုက်လှုပ်ထဲလိုက်အာโอเคအဲ့တော့နောက်ဆုံးပြောချင်တာကတော့ကျွန်တော်တို့ဒီနေ့ဘာမှမလုပ်ရင်သူများနိုင်တာခံရမယ်ကျွန်တော်တို့စတင်လို့ရင်သူများလောင်တာခံရမယ်ကျွန်တော်တို့ကြိုးစားနေရင်သူများဝေဖန်တာခံရမယ်တကူးမှမကောင်းဘူးဒါပြကျွန်တော်တို့အောင်မြင်သွားရင်တော့သူတို့ကိုယ်ကိုအားချလာလိမ့်မယ်မှန်လားခင်ဗျာစတင်တဲ့အချိန်မှာသူတို့လောင်တဲ့သူနဲ့ဝေဖန်တဲ့သူနဲ့အောင်မြင်သွားရင်သူတို့ကပဲကိုယ်ကိုအားချလာကြတာအဲ့တော့သူတို့လက်ခံတာလက်မခံတာကြိုက်တာမကြိုက်တာသူတို့လို့ကိုယ်လို့ကအောင်မြင်အောင်လုပ်ရမှာဖြစ်တယ်အဲ့တော့ဒီကနေ့ပြန်သားပြီးအောင်မြင်အောင်ကြိုးစားမယ်သူတို့ဆေးအိုင်ဆေးအိုင်ဆေးအိုင်နောက်ဆုံးခင်ဗျကိုကဆေးအိုင်လို့ပြောပြီးငါလို့ပြောပြီးပြီအဲ့တော့2024မှာမင်းကိုမင်းပေါင်းလဲမလားသူများပေါင်းလဲတာထိုင်ကြည့်မလားထိုင်ကြည့်မယ်သူတွေပါလားခင်ဗျထိုင်ကြည့်မယ်သူတွေပါလားထိုင်ကြည့်မယ်သူတွေပါလားဒါဆိုရင်မိတ်ဆွေကိုကိုကိုပေါင်းလဲမယ်โอเคလားကျွန်တော်လည်း2024မှာတလားကို93%ပတ်စရာဝင်ကိုရအောင်ကြိုးစားမယ်ခင်ဗျာအောင်မြင်ပြီများများစွာကိုလည်းအောင်မြင်ခေါ်သားမယ်ဒီနေ့ဒီအခန်းထဲမှာရှိတဲ့သူတွေအမြန်ဆုံးစတင်ပြီးတော့လှုပ်ဆောင်မယ်ဆိုရင်ဝါအောင်ပြည်ချက်မှာရှိနေမိတ်ဆွေတို့အားလုံးက2024မှာလူတိုင်းပိနေတာနဲ့ရှိပြီးဝင်ကိုရမယ်လို့ပြောကြအိမ်နဲ့ဒီနေ့အဘိုးစကားစီကတော့ဒီညဟောပြီးဆုံးကျင်ပါတယ်ခင်ဗျာ